Game way Jimba me. American Nangan Colorado Pine. Tama Mugo Yoshi Labi Pite Auna Anson. Alome Minglava. Tenoru, nice story at the Dame Favone YouTube channel. Igani. Piele Chuzo like Barre. မြန်မာပြည်အတွက်တွေ့ရတဲ့ချစ်တော်အောင်လာကတော့ဝမ်ချန်ပီယံရှစ်ဝမ်ဖိုင်နိုက်တန်ပြိုင်ပွဲကြီးကျင်းပါမယ်အမေရိကန်နိုင်ငံကိုလိုရာဒိုကိုရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်အောင်လာရင်စင်ကဝမ်ချန်ပီယံရှစ်မှာထိုးသက်တဲ့သူ့ရဲ့ပွဲစဉ်တွေကိုအမြင်စောပြီးလာရောက်လေးရှိတဲ့ဖိုက်တာတယောက်ပဲဖြစ်ပါတယ်အောင်လာက ဂျပန်ဖိုက်တာနဲ့ဘရာဇီးဖိုက်တာတွေကိုထိုးသက်ခဲ့တဲ့ပွဲတွေမှာပြိုင်ပွဲကျင်းပမယ့်ရက်ထက်တပတ်စောပြီးအရောက်သွားခဲ့တာပါဒီဒီချိန်မှာတော့ပွဲထိုးသက်ဖို့၁၀ရက်လောက်အလိုကလေးကပြိုင်ပွဲကျင်းပမယ့်နေရာကိုလေးကျင်းမတူကိုနဲ့တူချီတက်လာခဲ့တာပါဆိုပါအကြောင်းအရာကိုကြည်ချင်းအဖြစ်တရုတ်ဖိုက်တာနဲ့ပွဲအတွက်အွန်လိုင်းရဲ့ကြိုတင်ပြင်ဆင်မှုတွေကအနိုင်ရလက်ကိုပုံဖော်ဖို့စ
ပင်လယ်မျက်နှာပြင်အထက်ပင်9000ကျော်မှရှိနေပြီးအောက်ဆီဂျင်ပါဝင်မှုနည်းနေလို့ဆိုပါချင်းနေကိုလည်းကြိုတင်ပြင်ဆင်နိုင်မှာပါအောင်လာအတွက်ပိုပြီးထူးခြားတဲ့ကြောင်းရာတစ်ခုရှိနေပါတယ်အဲဒါကတော့ဂျပန်ဖိုက်တာယူရှင်အိုကာမီနဲ့ပွဲဘရာဇီးဖိုက်တာဂေဘက်တိုကာပေါင်းနဲ့ပွဲကိုလေဂျင်မော်တူကိုလိုက်ပါဝန်းရံပေးခဲ့ပြီးနှစ်ပွဲလုံးကိုပထမချီမှာပဲအလန်းစားအဆုံးသက်ပြနိုင်ခဲ့တ
ကိုလေးချင်းမော်တူကိုပါဝင်လာတာဖြစ်လို့ရှေ့ကနှစ်ပွဲလို့အလန်းစားထိုးချက်တွေနဲ့အကောင်းဆုံးအဆုံးသက်ပြဖို့မျှော်လင့်မိပါတယ်။အွန်လိုင်းရဲ့ပြိုင်ပွဲဟောင်းကြီးဒီရိုက်တာကလည်းကိုလိုရာဒိုကိုရောက်ရှိနေပြီဖြစ်ပြီးလေးချင်းပြင်ဆင်မှုတွေကိုပါလှုပ်ဆောင်နေပြီဖြစ်ပါတယ်။ပြောင်းလဲချပြလာတဲ့1 5 night တန်ပွဲစဉ်စရာမှာတော့ဒီရိုက်တာရဲ့ပွဲပြီးရင်အောင်လာနဲ့ဖရောင်းတို့ပွဲကိုကြည့်ရမှာပါဆိုပါပွဲမှာအနိုင်ရရှိမဲ့သူကဒီရိုက်တာရဲ့ချန်ပီယံကဘက်ကိုစိန်ခေါ်มาဖြစ်လို့ဒီရိုက်တာတယောက်မျက်ခုံးလုံးနေလောက်ပါပြီအောင်လာနဲ့ဖရောင်းရဲ့ပွဲစဉ်ကမြန်မာပြည်သက်တွေအထူးဆောင်ကြီးမဲ့ပွဲကောင်းတစ်ပွဲဖြစ်ပြီးဒီရိုက်တာနဲ့အောင်လာအန်ဆန်ပွဲဖြစ်လာဖို့လဲမျှော်လင့်နေကြပါတယ်ဒီရိုက်တာကတော့အောင်လာနဲ့၃ချိန်မြောက်တွေ့ဆုံမှုစိတ်ဝင်စားခြင်းမရှိဘူးလို့ဆိုထားပေမဲ့အောင်လာသာဖန်ရောင်းကိုအနိုင်ရခဲ့ရင်ဒီရိုက်တာရဲ့ဇကားကအကျိုးသက်ရောက်လာမှာမဟုတ်ပါဘူးအောင်လာရင်ဆန်းစီကချန်ပီယံကပတ်နှစ်ခုလုံးကိုအရယူသွားတဲ့ဒီရိုက်တာကိုလေးစားပေမဲ့အောင်လာရင်ဆန်းအနေနဲ့လည်းချန်ပီယံစင်ကိုကွင်းအတွက်အထိုက်တန်ဆုံးအနေထားကိုရောက်ရှိနေပြီဖြစ်ပါတယ်အောင်လာရဲ့ပြစ်မှတ်ကဒီရိုက်တာလို့ဆိုပေမဲ့အရင်ဆုံးဖြည့်ရှင်းရမှာကဖရောင်းလို့ယူဆထားပြီးသားပါ။ဒါကြောင့်မဲတရုတ်ဖိုက်တာဖရောင်းကိုအနိုင်ယူပြဖို့ပြိုင်ပွဲကျင်းပမဲ့ကိုလိုရာဒိုကိုစောစည်းစွာရောက်ရှိနေခြင်းဖြစ်ပါကြောင်းသုံးသက်တင်ဆက်ရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပြသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျမ်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ပင်နိုင်တင်ဆက်သူရဲကိုပါ။